အားလုံးမင်္ဂလာပါအခုဒီဗီဒီယိုလေးကတော့လုပ်ငန်းရှင်ကြီးတွေအားလုံးကိုသတင်းကောင်းလေးပေးချင်တာပါအဲ့ဒါဘာလဲဆိုတော့လာမယ့်နှစ်ရက်၃ရက်မတ်လ၂၀၄၀စီလိုနာဟိုတယ်မှာကျင်းပမယ့်၂၀၂၄ရန်ကုန်အော်တိုမိုဘိုးရဲ့ smart expo အကြောင်းပြောပြပါမယ်ဖြစ်ပါတယ် ကျွန်တော်တို့အခုရောက်နေတဲ့၂၁ရာစုမှာနေထိုင်မယ်ဆိုလို့ရှိရင်စမတ်ဖြစ်ဖို့လဲလိုပါတယ်ဟယ်သီဖြစ်ဖို့လဲလိုပါတယ်ကာဗွန်နိုင်အောက်ဆိုက်ကိုရှော့ချဖို့လဲလိုအပ်ပါတယ်တဘာဝတရားကြီးကနေပေးထားတဲ့စွမ်းညိုအကျိုးရှိအသုံးချတတ်ဖို့ကပိုရေးကြီးပါတယ်ကျွန်တော်အခုရိုက်နေကြ EV တွေဆိုလာတွေအကုန်လုံးကအချိန်ဆက်မိနစ်အကုန်လုံးကလည်းပတ်နေပါပြီအခုဒီကြာဝဲကြီးမှာဆိုလို့ရှိရင်EVကားတွေပါမယ်EVနဲ့ဆက်ဆက်တဲ့ထုတ်ကုန်တွေပါမယ်ဒီလိုရှိရင်စမတ်ဟုံးဒီဗိုက်စက်တွေပါမယ် โซลาร์อินเวอร์เตอร์แบตเตอรี่ปาวเวอร์สเตชั่นနောက်ပြီးတော့အခုဈေးကွက်ထဲကိုမရောက်သေးတဲ့ပရောဒတ်အသစ်တွေလည်းပါဝင်တယ်လို့ကျွန်တော်သိသွားအောင်ကိုယ်တိုင်လည်းအဲ့ဒီပွဲမှာ၂ရက်စလုံးရှိနေမှာပါလူချင်းမင်းတို့ရဲ့ product တွေ service တွေကိုဈေးကွက်ချဲ့ထွင်ခြင်းနဲ့ဆိုလို့ရှိရင်တော့ဒီပြပွဲမှာပါဝင်ဖို့အတွက်ကိုအကြံပေးလိုက်ရပါတယ် organizer ရဲ့ phone number ကိုလည်းကျွန်တော်ဒီမှာပြပေးထားပါတယ်ပြပွဲရက်တွေကတော့မတ်လ၂ရက်၃ရက်၂၀၂၄စီလိုနာဟိုတယ်မှာကျင်းပမှာဖြစ်ပြီးတော့ပြပွဲရဲ့အကြောင်းတွေကိုသေချာသိချင်တဲ့ဆိုရင် QR code လေးမှာတိရှိလို့ရပါ ပြပွဲမှာပါဝင်ခြင်းနဲ့လူတွေအနေနဲ့ဒစကောင့်လိုချင်တယ်ဆိုလို့ချင်းကျွန်တော်နာမည်ကိုပြောလိုက်ပါပေးကြပေါ့ဒစကောင့်ပေးပါလိမ့်မယ်သိသွားအောင်အတွဲအဆက်အဲ့ဒီအသေးအမီးနည်းနဲ့ဒီဘက်နေပါဦးတွေ့ရပါမယ်ကျွန်တော်မယ်အဲ့ဒီတော့ဒါ IP ဖြစ်ပြီးတော့